ကျွန်တော်တို့ share video မှာ layer mask အကြောင်းရခဲ့ပြီပေါ့နော်အဲ့တော့ဒီအပိုင်းမှာတော့ကျွန်တော်တို့ blending mode အကြောင်းလေးဆက်ပြီးတော့သွားမယ်ပေါ့နော်အဲ့တော့ layer ကိုကျွန်တော်နှစ်ခုရောနှောတဲ့အခါမှာကျွန်တော်တို့ blending mode လေးတွေပြောင်းပေးရတယ် blending mode မပြောင်းဆိုလို့ရှိရင်ပုံကတစ်ခုနဲ့တစ်ခုဟိုအချိုးကြကြမဖြစ်ဘူးပြီးတော့ဟိုတဘာဝမကြတဲ့ပုံမျိုးတွေထွက်လာမှာပေါ့နော်အဲ့တော့တစ်ခါလေးကြားလို့ရှိရင်ကျွန်တော်တို့ပုံတွေ layer တွေပေါ့နော်ဟို layer တွေရောနှောတဲ့အခါပုံတွေရောနှောတဲ့အခါမှာကျွန်တော်တို့ကဒီသက်ဆိုင်ရာ layer ရဲ့ blending mode ပေါ့နော် blending mode လေးတွေကိုကျွန်တော်တို့ပြောင်းပေးရတယ်အဲ့တော့ဒါကဘယ်နေရာတွေမှာသုံးလို့ရလဲဆိုလို့ရှိရင်အဖြူနဲ့မဲဓာတ်ပုံတွေကိုအယောင်ထဲတဲ့အခါတို့နောက်တစ်ခါဒီခန္ဓာကိုယ်စိတ်ပိုင်းတွေမှာတတူးပုံလေးတွေကတ်တာတို့ပါတို့ပေါ့နော်အဲ့တော့ပုံမှန်တိုင်းကတ်လို့မရဘူးလားဆိုတော့ရတယ်ဒါပေမဲ့ blending mode မပြောင်းလိုက်ဘူးဆိုလို့ရှိရင်တဘာဝမကြတော့ဘူးပေါ့နော်အဲ့တော့အဲ့လိုမျိုးဟိုနေရာတွေမှာကျွန်တော်တို့ blending mode လေးတွေပြောင်းပေးရပါတယ်အဲ့တော့ဒါလေးတွေမှတ်ထားပါတော့ဘယ်နေရာမှာဘယ်ဟာပုံတွေသုံးရမယ်ဆိုပြီးတော့မရှိဘူးကျွန်တော်တို့အဲ့ထဲအကုန်လုံးလိုက်ပြီးစမ်းကြည့်ရမယ်အဆင်ပြေဆုံးဟာတဘာဝအကြဆုံးဟာကိုကျွန်တော်တို့ဒါရွေးရမယ်ပေါ့နော်အဲ့တော့ကျွန်တော်ပုံလေးတွေလည်းနမူနာထည့်ပေးထားပါတယ်ချွတ်စွတ်တူစရာတော့မလိုဘူးပေါ့နော်လေ့ကျင့်ဖို့အတွက်ပါအဲ့တော့ကျွန်တော်ဒီနှစ်ခုပေါ့နော်ဒီနှစ်ခုကျွန်တော်ဆက်လက်ပေးပြီးတော့ Photoshop တွေကိုထည့်လိုက်ပါမယ်ဒီရဟာလေးကိုကျွန်တော်ဟိုဘက်ကိုယူသွားမယ်နော်အဲ့တော့ move to နဲ့ဟိုဘက်ကိုယူသွားလိုက်ရတယ်ဒါမှမဟုတ်လို့ရှိရင် shortcut နဲ့ control A control C control W နဲ့ပိတ်ပြီးသွားရင်ဒီဘက်မှာ control V ပေါ့နော်ဒါလေးကိုကျွန်တော်တို့ပြန်ချုပ်မယ်ဆိုတော့ control D နှိပ်မယ်ပြီးတောင်းအောင်နေဆွဲချုပ်ပါနော်ဒါလေးကိုဒီရုပ်ရှင်ပိတ်ကားပေါ်မှာကျွန်တော်သွားတင်မယ်ဒါအကျန်းပေါ့နော်ကျွန်တော်တို့အကျန်းလုပ်ပြတာအဲ့တော့အတက်နိုင်ဆုံးချဲ့ပြီးတော့ပုံလေးတခြားချိုးချပါနော်အဲ့တော့အဲ့လေးရသွားလို့ရှိရင်ဒီတိုင်းကြတော့တိတ်တဘာဝမကြသလိုပဲပေါ့နော်တဘာဝမကြသလိုဖြစ်နေတယ်အဲ့တော့ပိတ်ကားရဲ့ဒီအောက်မှာရှိတဲ့အယောင်လေးတွေနဲ့ဒီလက်ရှိကျွန်တော်ထည့်လိုက်တဲ့ပုံလေးမှာရှိတဲ့ဒီအယောင်လေးနဲ့တခြားရောနှောဖြစ်သွားပြီးတော့တဘာဝကြတဲ့ပုံလေးဖြစ်ချင်တယ်ဆိုလို့ရှိရင် blending mode ပြောင်းပေးရတယ်နော်အဲ့တော့ blending mode ပြောင်းချင်တဲ့ layer ကိုရွေးထားမယ်ပြီးလို့ရှိရင်ဒီမှာဒီနေရာလေးပေါ့နော်ပုံမှန်ဆိုရင်တော့ normal ဖြစ်နေလိမ့်မယ် normal ဆိုရင်ဘာမှမတက်ရောက်ဘူးပေါ့နော် blending mode လည်းထည့်မထားပါဘူးအဲ့တော့ normal အောက်ကနေကျွန်တော်တို့ dissolve ကနေစမယ်နော် dissolve ဆိုတာလေးတစ်ချက်နေပြီးသွားရင်လေကျွန်တော်တို့ down arrow key ရှိတဲ့ keyboard မှာအောက်ဘက်ကိုဆင်းတဲ့ arrow key လေးပေါ့နော်အဲ့ဒီ arrow key လေးကိုကျွန်တော်နှိပ်နေပြီးတော့ကိုဘယ်ဟာနဲ့အဆင်ပြေမလဲပေါ့ဘယ်ဟာတဘာဝကြလဲကျွန်တော်တို့နှိပ်ပြီးတော့ပြောင်းလို့ရပါတယ် blending mode တွေအများကြီးပါနော်ကိုကြိုက်တဲ့ဟာပေါ့နော်ကိုကြိုက်တဲ့ဟာပြီးတော့တဘာဝကြတဲ့ဟာလေးကိုကျွန်တော်တို့ရွေးရမှာပေါ့နော်ကိုဆိုရင်ဒါလေးလည်းအဆင်ပြေတယ်ဒါလေးလည်းအဆင်ပြေတယ်အဲ့တော့ကြိုက်တာရွေးပါနော်အဲ့တော့အဲ့ထက်ကကျွန်တော်တို့အသုံးများတာပေါ့လေအသုံးများတာဘာရှိလဲဆိုတော့ multiply ရှိတယ် multiply ကိုရွေးလိုက်တဲ့ layer နဲ့အောက်မှာရှိတဲ့ layer ထဲမှာရှိတဲ့ pixel တွေကိုရောသွားပြီးတော့အချိုးကြကြလေးဖြစ်သွားတယ်တဘာဝကြတဲ့ပုံရလာတယ်ပေါ့နော်အဲ့တော့ multiply တော်တော်များသုံးကြတယ်နောက်တစ်ခုကကျတော့ကျွန်တော်တို့ overlay လေးသုံးကြတယ်အဲ့တော့ overlay ဆိုတာကကျတော့အောက်မှာရှိတဲ့ layer pixel ပေါ်တွေကိုကျွန်တော်တို့အပေါ်မှာရှိတဲ့ layer တွေက pixel တွေကကျွန်တော်တို့ထပ်လိုက်တဲ့သဘောဖြစ်သွားတာပေါ့နော်အဲ့တော့အဲ့ထက်ကကျွန်တော်တို့တော်တော်များသုံးတာ multiply နဲ့ overlay ရှိပါတယ်ကြိုက်တာသုံးပေါ့နော်အဲ့တော့အဲ့ဒါလေးပုံသေးတော့မရှိပါဘူးဒါပေမဲ့တော်တော်များများတော့သုံးတာတွေ့ရတယ်ပေါ့နော်အဲ့တော့ဒီထက်ကကျွန်တော် blending mode လေးတွေကိုကျွန်တော်ပြောင်းကြည့်တော့အဆင်ပြေတာရှိရင်ကျွန်တော်တို့သုံးလိုက်ရုံပါပဲဒါဆိုဒါလေးလည်းအဆင်ပြေတာပဲနော်အဲ့တော့ကြိုက်ပြီဆိုရင်ဒီတိုင်းလေးထားလိုက်ရုံဒါပါပဲဟုတ်ပြီနော်အဲ့တခုရသွားပြီဒါကျွန်တော်ပြန်ပိတ်လိုက်မယ်နော်ပြီးနောက်တစ်ခုပြောင်းမယ်နောက်တစ်ခုထားတော့ဒီလက်မောင်းမှာကျွန်တော်ဒီ dinosaur ပုံလေးကတ်ကြည့်မယ်နော်အဲ့တော့ control နဲ့ဖိပြီးတော့ပုံလေးနဲ့ပုံ select ပေးပြီးရင် Photoshop တွေကိုထည့်ပါမယ် control tab နဲ့ဟိုဘက်ကိုသွားလို့ရတယ်နော်အဲ့တော့ဒီပုံလေးကိုကျွန်တော် copy လုပ်မယ် control A control C control W နဲ့ပိတ် control V ဟုတ်ပြီနော်ဒါတော့ PNG ဆိုတော့နောက်ခံအဖြူတွေမပါတော့အဲ့တော့ PNG ယူလို့ရှိရင်အဲ့လိုမျိုးအားသာကြတော့ရှိတယ်ပေါ့နော်ထွင်းစရာလည်းမလိုတော့ပါဘူးတခါလေကြာရင်ဟိုကိုပုံရဲ့နောက်ခံကိုမထွင်းမဲနဲ့လေအဖြူဒီပုံဆိုလို့ရှိရင်ထားပါတော့ပုံမှန်နောက်ခံအဖြူရှိတယ်ဆိုပါစို့အဲ့ဒါကိုကျွန်တော်တို့ကအဖြူကြီးမဖြတ်ချင်ဘူးဆိုရင်လည်းတခါလေကြာရင်ဒီမှာ blending mode ပြောင်းလိုက်တာနဲ့နောက်ခံအဖြူဖြတ်ပျောက်သွားတာမျိုးလည်းရှိပါတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်မျိုးစုံလောက်အောင်ပါပေါ့နော်အဲ့တော့အခုဆိုလို့ရှိရင်ဒီပုံလေးကိုဒီမှာတင်ကြည့်မယ်တင်လိုက်တော့ဘာဖြစ်သွားလဲဆိုတော့တိတ်တော့တဘာဝမကြဘူးပေါ့နော်လူရဲ့အသားရောင်တက်ဒီဟာကြီးရဲ့တက်တမျိုးကြီးဖြစ်တယ်ဒါကြီးကြွနေတဲ့ပုံစံဖြစ်နေတယ်ပေါ့နော်ဒါကြီးထပ်တာမှသိတာတယ်အဲ့တော့ကျွန်တော်တို့ဘာလုပ်ကြည့်မလဲဆိုတော့ blending mode ပြောင်းကြည့်မယ် dissolve ကနေစမယ်ပေါ့နော် dissolve တစ်ချက်နဲ့ပြီးသွားရင်အောက် arrow key လေးကနေစပြီးတော့ပြောင်းကြည့်မယ်နော်နှိပ်ပြီးတော့ပြောင်းကြည့်မယ်ဒါဆိုရင်လည်းအဆင်ပြေတယ်ဒါဆိုတော့ကျွန်တော်ပြောတဲ့ multiply နော် multiply blending mode ဆိုတာလေးပါဒါလေးလည်းတဘာဝကြားတယ်
ဒါလည်းရတော့ရတယ်ဒါမဲ့ဒါကြီးအယောင်ကြီးဘန်းနေတယ်ပေါ့နော်ဒါတွေကျတော့တိတ်ဆက်မပြေတော့အဲ့တော့ Sona ကကျွန်တော်ဗာလေးထားလိုက်မယ်ဆိုရင် multiply လေးထားလိုက်မယ်အဲ့တော့ multiply ကတကူကောင်းတာကျွန်တော်ခုလိုမျိုးအသားရောင်နေပေါ့လေစတစ်ကာပုံစံမျိုးတွေကတ်တဲ့အခါမှာဒီ multiply blending mode လေးတော်တော်သဘာဝကျတယ်ပေါ့နော်အခုဆိုရင်ဒီဟာလေးကတော်တော်အဆင်ပြေနေအဲ့တော့အဲ့ဒါကိုမှကျွန်တော်နည်းနည်းလေးအယောင်လေးတင်ကြည့်မယ် level ပဲချိန်လိုက်မယ်နော် control နဲ့ L နဲ့နှိပ်မယ်ဒါရှိမှကျွန်တော်ပြောခဲ့ပြီးသားပါအဲ့တော့နည်းနည်းလေးဒီ mid tone လေးကိုကျွန်တော်နည်းနည်းလေးဆွတ်တင်လိုက်မယ်အသားရောင်လေးနည်းနည်းညီသွားအောင်လေပုံကြီးအတိုင်းနဲ့နေတော့တဘာဝမကြမှာဆိုလို့ပါโอเคတလားပေါ့အဲ့ဒါကြည့်အနီးပဲကြည့်အဝေးပဲကြည့်တကယ်တတူထိုးထားတဲ့ပုံစံမျိုးဖြစ်သွားပါပြီဒါ blending mode ပဲကစားလိုက်တာပေါ့နော်ဒါဆိုရမှာနော်အဲ့တော့ကျွန်တော်ဒါလေးလည်းပိတ်လိုက်ပါမယ်ပြီးတော့ရင်ကျွန်တော်တို့ဒါပါတော့ဒီပုံနှစ်ခုပေါ့နော်ဆက်လက်ပြီးတော့ Photoshop ထဲကိုပဲထည့်လိုက်မယ်ပြီးွားရင်ဒါလေးကို copy လုပ်မယ် Sona လေးပေါ့နော် Control A Control C Control W Control V ဒီမှာတော့နောက်ခံအနက်တွေပါတယ်တဲ့လားကိစ္စမရှိဘူးကျွန်တော်တို့ blending mode ပြောင်းလိုက်လို့ရှိရင်အဲ့ဒါပျောက်သွားလိမ့်မယ်ဒါလေးမျက်မှန်ပေါ်တင်ကြည့်မယ်နော် Control D နဲ့ခြုံချယ်လို့ပြီးတော့ရင် blending mode စပြောင်းမယ် dissolve တစ်ချက်နဲ့အောက် arrow key လေးကိုနှိပ်ပြီးတော့ပြောင်းမယ်နော် blending mode တွေဒီမှာတွေ့လားဒီမှာဆိုရင်အောက်ကဟိုဟာတွေပျောက်သွားပြီအနက်တွေပျောက်သွားပြီနော်အဲ့တော့ light dan ကအဆင်ပြေတယ် screen လည်းပြောင်းကြည့်မယ် screen လည်းမစိုးဘူးအဆင်ပြေဒါလည်းအဆင်ပြေတယ် linear dot ဆိုလေနော်အဲ့တော့ကျွန်တော် Sona ဒါလေးပဲထားလိုက်အဲ့တော့ control D နဲ့နည်းနည်းချုပ်ပြီးတော့မျက်မှန်ပေါ်တင်လိုက်မယ်အဲ့တော့ order ဖိပြီးတော့ပွားလို့ရတယ်နော်ဒါလေးကိုဒီလိုမျိုးပေါ့ရပါနော်ဒါဘာလို့ပဲကစားတာလဲဆိုရင်ကျွန်တော် blending mode ပဲကစားသွားတာရပါနော်အဲ့တော့ကျွန်တော်ဒါလေးပိတ်လိုက်မယ်ပြီးရင်ကျွန်တော်နှောက်တပုံထည့်မယ် blending mode ဆိုတဲ့ folder လေးကိုတွားလိုက်မယ်ကျွန်တော်ဒီပုံလေးပေးထားမယ်နော်အဲ့တော့ချွတ်တူစရာမလိုကျွန်တော် blending mode ရဲ့သဘောတရားလေးသိရပါပြီအဲ့တော့ကျွန်တော်ဒီမှာလူပုံလေးတစ်ခုပဲထည့်လိုက်မယ်နော်ဒီပုံကအဖြူနေမယ်ဒါလေးကိုကျွန်တော်အရောင်နဲ့ color သွင်းကြည့်မယ်အဲ့တော့ကျွန်တော်တို့ color သွင်းမယ်ဆိုတော့လုံးပုံလုံးကြီးကအများကြီးရှိတယ်ကျွန်တော်ကဘာနဲ့သွားမလဲဆိုရင် brush tool နဲ့သွားပါမယ် brush tool နဲ့စေးချယ်မယ်ပြီးရင်အဲ့ဒါကို blending mode ကစားကြည့်မယ်နော်အဲ့တော့အရောင်ထဲမှာဆိုတော့ကျွန်တော်က layer တွေတက်စီခွဲထားမယ်စပင်ဆိုရင်စပင်ရောင်တက်လူရဲ့အသားရောင်ဆိုရင်အသားရောင်တက်ပေါ့နော်ဒီလိုမျိုးခွဲထားခြင်းတာဖြစ်တဲ့အတွက်ကျွန်တော် layer အသစ်ခေါ်ပါမယ် layer အသစ်ခေါ်တာလည်းရှေ့မှာပြောခဲ့ပြီးသားပါ control shift ကိုဖိထားပြီးတော့ n ကိုနှိပ်ပါနော်နာမည်ကပေးလိုက်ရတယ်မပေးလိုက်ရတယ်ဒါထားရ hair color ပေါ့နော်ပေးလိုက်ရတယ်ပြီးမှပေးလိုက်ရနော်ဒါခောက် okay အဲ့တော့ဒီ layer မှာကျွန်တော်စပင်ကိုအရောင်ချဲမယ်ဘာနဲ့ချဲမှာလဲဆိုရင် brush tool เนาะ keyboard က B ကိုနှိပ်ပါအပေါ်ဆုံး brush tool เนาะပြီးတော့အနားဖွာတဲ့ဟာကိုကျွန်တော်သုံးမယ်အဲ့တော့စပင်ကိုကျွန်တော်အနီရောင်လေးထည့်လိုက်မယ်ကြိုက်တာထည့်ပါเนาะဒါကျွန်တော်တို့စမ်းတာဆိုတော့အနီရောင်ထည့်လိုက်မယ်ပြီးတော့ရင်တစ်ချက်နှစ်ချက်လောက်ဆွဲလိုက်အဲ့တော့အကုန်လုံးဘာလို့မဆွဲသေးလဲဆိုတော့ကျွန်တော် blending mode ကိုလေတစ်ခါလေးချိန်ရင်လို့เนาะအဲ့တော့နည်းနည်းလောက်ဆွဲပြီးသွားတာ ਨੇ ဒီမှာ dissolve ကိုထားမယ်ပြီးတော့ရင် down arrow key နဲ့ blending mode ပြောင်းမယ်အဲ့တော့အခုဒါ tag အဆင်ပြေတယ် multiply လည်းအဆင်ပြေတယ်စပင်ထဲကိုကျွန်တော်တို့ Sona ကျွန်တော်ဟိုထည့်လိုက်တဲ့အရောင်လေးဝင်သွားတယ်ပေါ့နော်ရောသွားတယ်ကြည့်ကောင်းတယ်အဲ့တော့တခြား blending mode တွေပြောင်းကြည့်တာတော့အဆင်ပြေဖို့မရအောင်ဒါလေးလည်းမစိုး over လေးနည်းနည်းတော့တောက်တယ်ပေါ့နော်ဒါလေးလည်းမစိုး soft light ကကျွန်တော်ဒါကြီးဟိုပြင်းပြင်းဖြစ်မနေဘူးအယောင်လေးဖြော်ဖြော်လေးထားပေးတာပေါ့နော်ကိစ္စမျိုးကျွန်တော်အယောင်ပြင်းသွားလဲဒီမှာ obviously short ချလို့ရတယ်နော် okay ထားပါတော့ကျွန်တော် soft light လေးထားကြည့်မယ်နော်ဒါလေးလှတယ်အဲ့တော့ထပ်ထည့်ဒီမှာအယောင်လေးတွေထည့်ပြီးသားနေရာတော့တစ်ချက်လောက်ပဲထည့်ပါနော်တစ်ချက်လောက်ပဲပုတ်လိုက်ပေါ့ဒီနေရာရောကျွန်တော်မလုပ်တော့ဘူးအဲ့တော့ brush tool ရဲ့ site ကိုတေးလို့ရနော် keyboard မှာရှိတဲ့4000ခွဲအဖွင့်ပိတ် key လေးနဲ့ကျွန်တော်တွားလို့ရတယ်ကျွန်တော်အကျန်းမလို့ပုံမှန်တော့အသေးစိတ်လောက်ပါမနော်ထားပါတော့ဒါမှအယောင်တားတောက်နေတဲ့ထင် short ချလိုက်လို့ရတယ် obviously short လိုက်လို့ရတယ်နော် soft light မကြိုက်ဘူးဆိုလို့ကျွန်တော် multiply ပြန်ထားရသေးတယ် multiply ပို့ပြီးတော့နှက်သေးရနော်ထားပါတော့ဒီလောက်လောက်ဒါဆိုရမယ်စပင်တွက်ကလာပြီးသွားပြီနော်
ကျွန်တော်ဒါအကျဉ်းလုပ်ပြနော်နောက်ထပ် layer တစ်ခုခေါ်မယ် control shift n ကိုနှိပ်မယ်ဒီခါကျလို့ရှိရင်တော့ skin color ပေါ့နော်အသားရောင်ထည့်မယ် layer တစ်ခေါ်လိုက်မယ်နော်ပြီးရင်ကျွန်တော် foreground color ကိုနှိပ်ပြီးတော့အသားရောင်ကနည်းနည်းလိမ္မော်ဘက်တန်းနေပေါ့နော်ဒီရောင်လေးပေါ့ကျွန်တော်ဒါလေးထည့်လိုက်မယ်အဲ့တော့ okay နဲ့ပြီးသွားရင် blending mode တစ်ခါလေးပြောင်းထားလိုက်တော့မယ် multiply ပေါ့နော် multiply အဆင်မပြေတော့တခြားပြောင်းမယ်အဲ့ကျွန်တော်လိုက်ဆွဲပါပြီဒါတအားကြီးတော့ပြင်းသွားတယ်ပေါ့နော်အဲ့တော့ကျွန်တော် opacity နည်းနည်း short လိုက်ဝါရုံလောက်ပဲတောင်းနော်ဒါကျွန်တော်အကျန်းဆိုတော့အကုန်လုံးလိုက်ထည့်လိုက်တော့ဒီ blending mode ဆင်မပြေတခြား blending mode ပြောင်းလိုက်ရတယ်နော်ဒါတော့ဝါညင်ညစ်ဖြစ်သွားပြီ obviously ထပ်လျှော့လိုက်လို့ရသေးရဲ့နော်ဒီနားမှာလည်းအသားတွေရှိတယ်โอเคဒီလိုမျိုးပေါ့နော်အဲ့တော့နှာခမ်းကြီးထည့်ခြင်းလည်းရသေးတယ်လေရသက်ခေါ်လိုက်မယ် lip color ပေါ့ခမ်းကြီးကိုကြတော့အနီရောင်လေးထည့်လိုက်မယ် blending mode ကိုကျွန်တော် multiply မဲ့ထားကြည့်မယ် opacity နည်းနည်း short ထားမယ်နော်ဒီလိုမျိုးပေါ့ obviously နည်းနည်းပြန်ကစားကြည့်ဒါဆိုရ okay အဆင်ပြေမှာနော်ဒါဆိုရင်ကျွန်တော် blending mode လေးစမ်းကြည့်ပါအောင်မရတာရှင်းပြောပါနော်အဲ့တော့ blending mode ကအခုလိုမျိုး layer တွေတစ်ခုနဲ့တစ်ခုရောနှောခြင်းတဲ့အခါမျိုးမှာကျွန်တော်တို့သုံးပါတယ်ဟုတ်ပြီနော်ဒါလေးကိုစမ်းကြည့်ပါလွယ်ပါတယ်မရတာရှင်းလည်းပြောပါနော်